တက္ကသိုလ်အစင်းကအစ်မြင့်ပညာဆရာဆရာမတွေရဲ့နေထိုင်မှုနဲ့ပတ်သက်လို့စစ်တမ်းတွေကောက်ယူနေပြီးအိမ်ယာတွေဖော်ဆောင်ပေးဖို့ဆောင်ရွက်နေတာပါ။အဲ့ဒီစာရင်းကို2019ခုနှစ်ကလေးကကောက်ခံနေတာဖြစ်ပြီးစာရင်းကောက်ခံချက်အရ80ရာခိုင်နှုန်းမှာအိမ်ငှားနေထိုင်သူတွေဖြစ်ပြီး900ရာခိုင်နှုန်းကတော့မိဘနဲ့အတူနေထိုင်သူတွေဖြစ်တယ်လို့လည်းပြောပါတယ်။ဒါအပြင်ပင်စင်ယူသွားတဲ့ဆရာဆရာမတွေကိုလည်းအိုးပိုင်အိမ်ပိုင်နဲ့ဖြစ်အောင်ကူညီဆောင်ရွက်ပေးဖို့လည်းညီလဲရှာဖွေနေတယ်လို့ရန်ကုန်အရှေ့ပိုင်းတက္ကသိုလ်နိုင်ငံတကာဆက်ဆံရေးပညာဌာနရဲ့ကတိကဦးလိုင်းသိန်းကပြောပါတယ်။ဆက်ဆံရခိုင်နှုန်းကျော်ကဆရာဆရာမတွေအကုန်လုံးဒီကိုပိုင်အိမ်မရှိကြဘူးနော်။ကျန်တဲ့900ခိုင်နှုန်းလောက်ကမိဘနဲ့နေရတယ်။အများစုကအိမ်မနေရတဲ့သူတွေကိုယ်ပိုင်အိမ်နဲ့နေရဆိုတာအကန့်တော့အင်တာမနေပါဖေဗူလာနောက်ဆုံးဘက်ကရန်ကုန်တိုင်းဒေတာကြီးအစိုးရအဖွဲ့ကမြေနေရလူမယ်လို့ပြောထားတာကြောင့်အစိုးရအဖွဲ့နဲ့ညှိနှိုင်းဆောင်ရွက်သွားမှာဖြစ်ပြီးအခုလပိုင်းထဲမှာညှိနှိုင်းဖို့ရှိတယ်လို့လည်းပြောပါတယ်နောက်တက္ကသိုလ်အစဉ်မြင့်ပညာအစဉ်မှာဆိုလို့ရှိရင်လည်းဆက်မြမတွေရဲ့နေထိုင်မှုပေါ့အင်ယာစစ်တမ်းတွေကျွန်တော်တို့ကောက်ပြီးတော့မှာဘယ်လိုအင်ယာတွေကိုအကောင့်ထဲပေါ်ပြလို့ရမလဲ။ဥပမာပေးစင်ယူသွားတဲ့ဆက်ဆံမားတွေအတွက်ကိုယ်ပိုင်အိမ်ပိုင်လေးဖြစ်အောင်ကျွန်တော်တို့ဘယ်လိုကူညီဆောင်ရွက်ပေးလို့ရမလဲဆိုတဲ့နည်းလမ်းတွေကျွန်တော်တို့အခုဆက်ထားပါပြီ။ဝန်သားကြီးတကူကတော့ဒီမနေ့ကပဲရန်ကုန်တိုင်းဒေသကြီးစိုးရအဖွဲ့ကနေပြီးတော့မှပြောတာရှိတယ်။ဟိုဒီကြီးညီနီယာသူတို့လူမယ်ပေါ့နော်တကယ်ကိုဟိုဖြစ်တယ်ဆိုလို့ရှိရင်ဆိုတော့ဒါဆိုရင်ကျွန်တော်တို့ရန်ကုန်တိုင်းဒေသကြီးစိုးရနဲ့ကျွန်တော်တို့ညှိနှိုင်းဆောင်ရွက်သွားမှာပါ။ဆရာဆရာမတွေရဲ့လူမှုဘဝလုံးကျုံစိတ်ချမှုမရှိတဲ့ပြဿနာတွေကအခြေခံပညာအစစ်မှများပြားနေတာကြောင့်နေထိုင်ရတဲ့နေရာဒေသတွေကလုံးကျုံစိတ်ချရမှုမရှိတဲ့အခြေအနေကိုတိတိကျကျစစ်တမ်းကောက်ယူနေတာတွေလည်းလှုပ်ဆောင်နေတယ်လို့ပြောပါတယ်။တက္ကသိုလ်ဆရာဆရာမတွေအတွက်အင်အားဖော်ဆောင်ပေးဖို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကပြောထားတာရှိပေမဲ့ဝန်ကြီးဌာနအနေနဲ့ကတော့အင်အားဖော်ဆောင်ပေးမဲ့အပေါ်လုံးဝဆယ်တော့တုံ့ပြန်မှုမရှိသေးဘူးလို့လည်းပြောပါတယ်ရှင်။